มาโรดิจองเนี่ยปัดตัดไปแล้วป่ะเนาะอเมริกันดิอัปเดตเกี่ยวกับเปลี่ยนตัวญาเลยมาก็ยังวีก็กันดิกูจองแต่ไม่เกษาเลยมาป่ะเนาะดิตะละกะดิวีซาเกษาเลยဝင်หน้าเนี่ยเนาะโปรเซสดิญาอีเลิกผิดไปแล้วฟินิชชิ่งเนาะอะคูฟินิชไปตัวไปเนาะอธิกะเลยดิกูมาโรมาก็วีซายะไปยังวีได้วีซายะไปป่ะเนาะเออมาก็ยังวีกูดิกะดินี่2ปายดิสคัสลงเนี่ยปีจ้ะเนาะปรมาอปายอ่ะเนาะมาโรจองชอดแต่วีซาเกษาโปรเซสลงแต่ด้วยจองกูมาโรเนี่ยเ
jawi. Aku leh sih jual ni jauh, mana jual ni jauh, belum perlu jual dah le, belum bungsan jual dah le, oh jauh ya discount lama pak, na, okay, alah so ini maru di visa kaisa mah, maru visa di bawah Italy visa ka, visa shop dia bungsan jual ni ka, madu dia ha, oh jauh ye tu jauh, izin zon, jauh meji me, jauh terli di dalam izin zon di information ni perlu jiba, na, visa shop me suruh sabi lo, belum perlu amle information suruh awak, na, tu. Italy tanya, kau tua mah Italy so Italy tanya website dia tua biro di sana betul deh hari itu, syaji ya bo, syaji lo dia raga, tu je mah bo no, di requirement ni kita biro si de, student visa, tourist visa, dress biro, Schengen visa, dress ko si biro de, raga mah nanya ni tu pun kurang tu bo no, tapi Italy mah jaro student visa obe type C D so biro si de. Araga aku daya mekos ya duration yang sign lah, bukan? Arahsih, biar tu biar thay requirement time ube, aku ga pensi ya lah, bukan? Arah requirement ni mah pari pala soalnya, along di kita passport pame, biye bank statement pame, cawan ye acceptance letter, ye jisau me, biye nampak ga di aku ye transcript pame, notary pame, biro insurance pame. Accommodation tu apa, meling lepas apa, dah ber, dah ber. Arah aku, tu kucing si lewah, arah bo, nanti kucing lewah, biro, kalau macam tu, oh, tu je nak si loche, tapi yang ini pun mila juga, oh, apa macam, kalau ni meja mampu tu, tu biasa salib yang kiri, asyik di bawah itu dolly, kalau lagu aku, macam kerja ni, ya, lupa lupa ya. Okay, okay, no. Alasan di visa shop dia proses apa, no. Mian tu apa ni? Tapi ni le kau guru shop je tu apa, no. Asal tapi ni ajar orang ini, kau mula lumi tu ni le. Malu re di dalam proses tu ini, tapi ni le kau guru shop je tu. Kenapa orang tu lupa? Jauh lebih awak makan apa, no. Riga, maga di ni balik saya jam siapa je nak le suruh. Malu riga, jauh riga orang short term visa, apa, no. Short term visa suruh ni tu long term visa ni apa? Di kau no tapi yo. Wapo semester ni, jauh ia izin terdah solo, lila pun, lila izin di visa jalan pun, maka jaro di masa tempat masa jumlah suami mele, nanti mahal bu, dan nanti nyawa orang nanti pun, nanti visa bima nanti pira solo, maruah nanti visa pun, nanti visa ni laude, esai mama ni jauh ini tu jom di share bima pun, di kalau di ni demi ni mama diskalu macam mana, demi aja cawu ni buying guru, maru nak terbuying mana demi bima solo, maru visa show dia buying, wah show visa suami mele demi aja, kan apa tu? Visa, tak ada dia punya. Student visa, TV visa, berapa? Lawe kuawa, bukan? Lawe kuawa lah. Tahun lah soin show visa. Tapi memang, tapi jauh ya lila suruh London visa ber. Shout the form mereka tu dua ber, no? Tahun ni set mana ni? Biaya lah hari. Jauh memang mesti lah lor. Ya kuze ani sabi student visa biaya. Ya kuze ani sabi student visa. Mau short term boleh, tapi tahun lah awal soin student visa biaya. Tak mudah. Time itu lah, short term visa ni, long term visa tu isi dia. Di kalau visa mama tu default atau long term visa, wap pamer dia, kan? Lalu lalu kunci, naik tungsel lalu ya le, tu bila mama pure tarik. Tapi macam information ni, mama ni asal, eli haro, kau ni mama isi, nasi ram tu, arah so tidur mama. Tidak, buat macam konfirm macam siapa. Nak kuat tiga cara. Kenapa tu visa wenek hama tu yang tu ijong ni, malu share bija nanti dah tu. Tapi kuat maga maga wenek hama malu ada proses hama so ini kenapa yang wibyo dulu ber. Malu yang zaman malu di visa type malu lain lemak yang wenya apa no. Ada lihat hama macam apa no. Tapi lo US tu UK tu tu ada hama malu yang visa wenek hama lain lemak ko mahu di bene malu di apa no. Wah pialu ya. Booking pialu ya. Tapi memang malu ah webiro ma. Ya, lihat confirm pon, booking tab confirm lu tak bukaun ni pon. Dah lor, mah suggestion, mah lu di
ဝယ်ပြီးမှပဲပြရတယ် booking tab ပေါ့နော်ပြီးတော့နောက်တစ်ခါကျတော့ insurance insurance ဆိုလဲမတော်ကသူတို့သတ်မှတ်ထားတဲ့ insurance ပေါ်မှာမတော်ဒီကိုကြိုက်တယ်ပေါ့နော်ကိုတို့ကအေဂျင့်ကပဲဝယ်ဝယ်กว่าကိုဒီကိုရကိုပဲကို app နဲ့ပဲဝယ်ဝယ်ကြိုက်တယ်လို့ဝယ်ပြီးတော့မမတို့တောင်းလို့ရတယ်ဒါပေမဲ့အဲ့ဒါလဲဝယ်ပြီးမှပြရတာအဲ့လိုမျိုး booking နဲ့ပြရတာမဟုတ်ဘူးကြိုဝယ်ရတယ်ပေါ့နော်ပြီးတော့နောက်တစ်ခါကျ accommodation accommodation ဆိုလဲမတော်ကတကယ်တမ်းကျတော့ကိုသွားမဲ့ဟာ booking လုပ်ရင်တော့ပြရတယ်အနည်းဆုံးတော့တစ်လပေါ့နော်တမီးကကျတော့တစ်လနဲ့အရင်ဆုံးတစ်ခုဝင်ထားတာဟုတ်တော့ booking နဲ့လေ accommodation ကိုနောက်မှရှာတာဒါလိုလဲလို့လို့ရတယ်ပြီးတော့မကျတော့ accommodation ကိုတစ်ခါရရှာပြီးတော့ပြရတယ်เนาะဒါအဲ့ဒါကျတော့ option ပေါ့နော်ကိုကဘယ်လိုပြောမလဲဆိုတော့ကိုလပေါ်မူတည်တဲ့ကိုသွားမဲ့အချိန်ပေါ်မူတည်တဲ့ပြင်ဆင်ရပေါ်မူတည်တဲ့ကိုရဲ့ option ပေါ့ကိုကြိုက်တာလို့လို့ရတယ်เนาะအဲ့ပြီးတော့နောက်တစ်ခါကျတော့မနောက်ထပ် mention ခေါ်မှာဆို payment ပေါ့နော်မတို့တွေကဒီရဲ့ပတ်စံအမတို့ပြရတယ် show money ပြရတဲ့ဟာရှိတယ်ချို့ကကြောက်ကြတဲ့ဟာရှိတယ်အာ show money ဘယ်လိုပြရမှာလဲဘယ်နှလားပြရမှာလဲဆိုတာရှိတယ်ဒါကတော့မတို့ခဏပြောပွားပြီးမတို့တွေ့ကြုံတဲ့အတွေ့အကြုံပြောတာဖြစ်တဲ့အတွက်လူတိုင်းပေါ်မှာ effect တက်ရောက်ချင်မှာတက်ရအောင်ပဲဆိုတော့တန်ယုံမာကသူတို့မှာတောင်းပိုင်ခွင့်ရှိတယ်သူတို့မှာသူတို့ legally သူတို့ဒီ process ကိုအာမေးပိုင်ခွင့်ရှိတာဖြစ်တဲ့အတွက်မတို့ဖြတ်တန်းတဲ့ visa type ကိုပဲပြောတာပေါ့နော်ဥပမာမဆိုရင်အာမဆိုရင်အာပေါ့နော်ဟိုသူတို့တောင်းတာတော့ခဏပြောသူတို့တမီတစ်နှစ်စာအောင်မှာချာ euro 6000ကျော်เนาะတမီးကိုလည်းအဲ့လိုမျိုးပဲသူပြောတယ်မလည်း6000ကျော်လောက်ပြရင်ကိုလုံလောက်တယ်အဲ့တော့ဆိုတော့မတို့ကတိန့်100လောက်ဆိုရင်တမီးမတို့လုံလောက်နေပြီလို့ပြောတာတနစ်စာဟုတ်တော့အဲ့တော့သူဟာရွေကလည်း200ပဲပြရတယ်ရွေက200ပြရတာဒါပေမဲ့သူတက်မဲ့ဟာလပိုင်းဆိုတော့သူ200ပြဆေးဖြစ်တယ်လို့ခေါ်လို့ရပါတော့เนาะမဆိုရင်ကြတော့လည်းမကကြတော့အဲ900ကျော်ပြရတယ်เนาะ900ကျော်ဆိုတာဆေးဖြစ်ပြီးသွားပြီပေါ့တကယ်ဆို200လောက်ခဏပြောသူတနစ်မှာ200လောက်ပြရင်လုံလောက်တယ်ဆိုတာဖြစ်တဲ့အတွက်ဒါကမခဏမီနီမမ်မက်ကဆီမမ်ကိုကိုယ့်ကိုတွက်လို့ရအောင်ပေါ့เนาะအဲ့အဲ့လိုမျိုးလေးရှိတယ် Okay နောက်တစ်ပိုင်းကကြတော့တကယ်ဟုတ်ပြီ show money ကိစ္စပြောပါရှိအောင်မလဲ။အော်နောက်တစ်ခုကဟိုပါလေ50ပေးရတာ။အော်ယူရို50တစ်ချက်ဗီဇာကြီးကဒေါ်လာ50တစ်ချက်ပေးရတယ်။နော်ဒါတော့ ठी ရင်ပြန်မရဘူး။အဲ visa မ ठी ရင်ပြန်မရဘူး။ဒါပေမဲ့အဲ50တစ်ချက်တော့ပေးရတယ်။ဒေါ်လာနဲ့ယူတာပေါ့နော်50တစ်ချက်ပေးရတယ်။အဲပြီးတော့နောက်တစ်ခါကျတော့မတို့ DOE ကိစ္စပေါ့နော်။အဲမတို့ education မှာဒီလို undergraduate post graduate မှာမတို့ master တက်တယ်မယ်ဖြစ်ဖြစ်ဒီ undergraduate 1 3နှစ်တိုင်မယ်ဖြစ်မတို့က DOE ပြုလုပ်ရတယ်။ဒါကဘာဖြစ်လဲဆို DOE ဆိုတာကယူရိုနိုင်ငံမှာလုပ်ရတာပေါ့နော်။ယူရိုနိုင်ငံဒီ RC ရောက်ပြောရမယ်။အာယူရိုနိုင်ငံအီတလီမှာမဟုတ်ဘယ်နိုင်ငံမှာဆိုအဲ့လိုမျိုးယူရိုနိုင်ငံမှာရှိဟာလောက်ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒီမှာ DOB လောက်တဲ့ချိန်မှာမတို့နှစ်ပိုင်းယူလို့ရပါနော်စီမီယာနဲ့ခနာပြောသလိုအဲတန်ယုံကနေတဆင်လောက်တဲ့အပိုင်းလောက်ရတယ်ဒါပေမဲ့မတို့အခုတိလိုက်တာကတော့မတို့ဆမ်မစတာတန်းသွားမယ်ဆိုရင် DOB လောက်ရှာမလို့ကျောင်းဘက်ကဒါကနှစ်ခုရှိရပါနော်တမိခနာကြတော့တမိကျောင်းယူတဲ့ကျောင်းက ID ကအရန်ကောင်းပြီးတော့ reson ဆိုတဲ့ယူတာလည်းပါနိုင်တယ်ပေါ့နော်အဲ့တော့ရဝေးရဲ့အတွေ့အကြုံခနာကြမှာနောက်တစ်ပိုင်းကြမှာပြောမယ်ပေါ့မတို့က full visa မှာပြောနေရဆိုတော့ visa မှာက short term သူဆမ်မစတာတမ်းမှာအာ DOB ပေါ့နော် process မလုပ်အောင်မလုပ်ရတဲ့အတွက် visa ရတာအရင်မြန်တယ် process မြန်တယ်ပေါ့နော်အခုမတို့ခဏပြော post graduate ဆိုရင်မတို့ DOB လုပ်ရတယ် senior သုံးမလားတန်ယုံကသုံးမလားကြိုက်တဲ့ဟာသုံးပြီးမတို့ DOB လုပ်ပြီးတော့မှအဲဒီ education ကိုဒီ approve ပြတာပေါ့နော် proof လုပ်ရတာပေါ့ကိုသွားမဲ့ level ပဲ level ပါဆိုတော့ proof လုပ်ပြီးတော့မှဒီရဲ့ education ကိုတို့ကဒါရပြီဆိုတော့မတို့က visa ဆရှောက်လို့ရတာအဲအဲ့ဒါဆိုရင်တော့အခုဆိုရင်တော့မတို့ဒါမတို့ဒီပေါ့နော် short term short term ဆိုတာတဲ့ semester term လို့ပြောမှာပေါ့နော်ခဏ short term visa မဟုတ်ဘူး visa long term visa ပဲထုတ်ပြရဖြစ်တဲ့အတွက်ဒါ semester term နဲ့မတို့ master term မှာအာ process ကဒီဟာလေးကိုဆိုရင်ဒါဆိုအကုန်လုံးဟိုဖြစ်မယ်ထင်တယ် inspire ရမယ်နားလည်မယ်ထင်တယ်နော်အဲ့ဆိုရင်ကိုက DOB လို့ဖို့လိုလားလိုလားလို့မေးနေဆိုရင်ခဏပြောသလိုမတို့ semester term ဆိုလို့ဖို့မလိုတာဖြစ်တဲ့အတွက်သူဆိုအများကြီးပဲရွေးဆိုနော်တမိအများကြီးအာအချိန် reduce လည်းဖြစ်သွားတယ် process တွေပြပါတယ် DOB လို့ရတဲ့ကိစ္စတွေမရှိတော့ဘူးပြီးတော့ mover ထုတ်ရတဲ့ဟာတွေဆိုရင်အာအကုန်လုံးမလိုဘူးဒါတကယ်လို့အဲ့ဒီဟာအားပဲအဆင်ပြေသွားပါဘောနော်လို့ဆိုရင်အကြောင်းတက်တာ international အကြောင်းတက်တယ်ဆိုရင်အဲ့လိုမျိုးဟိုဟာယူရတဲ့ process တွေရှိသေးတယ်။အဲအဲ့ဒါဆိုတော့ okay အနှစ်ချုပ်လိုက်ရင်မတို့ process မှာခဏရွေး mention ခေါ်ရတဲ့အချက်တွေရှိတယ်။အဲ့ဒီအချက်တွေကိုမတို့တန်ယုံကမေးပြီးရတယ်။အဲ့တန်ယုံကပြောတဲ့အတိုင်းမတို့ပြရရတယ်။အဓိက mention ခေါ်ချင်တာတော့ show money ကိစ္စမှာမကြောက်ပါနဲ့။ show money account ကတမိရမှာပြရ special account လားဟာ။တမီးလည်းအိုကောင် e-saving ပဲ။အော် e-saving ပဲ။အဲ့လိုမျိုးပေါ့နော်။အဲ့မှာပြရရတဲ့ account format တွေကလည်းမထင်တဲ့ legal ဖြစ်ပါတယ်ပေါ့နော်။ဘယ် account ပဲပြဒီ show money ကလေ transcript နဲ့ဒီဟိုဟာပေါ့ transition နဲ့အဲ valence certificate ကိုတွဲပြရရတယ်။မဆိုရင်ဘာတွေပါပြလဲဆိုမဆိုရင် visa card တွေပါပြရတယ်။ visa card တွေပေါ့နော်။နိုင် international နဲ့ဟော local ရောအဲ့လိုမျိုး visa card တွေ transition တွေပါပြရတယ်။အဲ့လိုမျိုးဘာမှအဲ့လိုမျိုးဟိုဖြစ်စရာမလိုပါဘူး။เนาะ။အဲ့တော့ okay အဲ့ဆို visa process ဆိုဒီလောက်ဆိုရင်တော်တော်များများလေးလုံလောက်သွားပြီချင်းတဲ့ information เนาะအဲ့ဒါဆိုရင် okay အဲ့ဒါဆိုရင်ယူရိုကိုကြောင်းသက်တက်မဲ့သူတွေအတွက် visa ရှောက်ရင်လိုအပ်တဲ့အချက်လေးတွေကိုအခုမှတို့ sharing လုပ်ပေးသွားတာပါနောက်တစ်ပိုင်းကြာရင်เนาะရွေးရဲ့ဒီကြောင်းဘာလို့ယူဖြစ်တာလဲဆိုတာလေးကိုမှထပ်ပြီးတော့ပြပြပေးမယ်เนาะ
Okay.